ဆာလံကျမ်းအခန်းကြီး26အငယ်1မှ9အိုးထာဝရဖျားအကျွန်ုပ်သည်ဖြောင့်မတ်ခြင်းလမ်းသို့လိုက်သောကြောင့်အကျွန်ုပ်ဘက်၌တရားစီရင်တော်မူပါအကျွန်ုပ်သည်ထာဝရဖျားကိုခိုးလွန်၍ရွေ့လျော်ခြင်းနှင့်ကင်းလွတ်ပါလိမ့်မည်အိုးထာဝရဖျားအကျွန်ုပ်ကိုစစ်ဆေးစုံစမ်း၍နှလုံးကြောက်ကပ်ကိုစေးကြောတော်မူပါကျွန်ုပ်သည်မေတ္တာကျေးဇူးတော်ကိုမျက်မှောက်ပြု၍သစ္စာတရားတော်နှင့်အညီကျင့်မာ၏လျက်ပေါ်သောလူတို့နှင့်အတူမထိုင်ပါရှုဝတ်သောလူစုတည်းသို့မဝင်ပါမတရားသောသူတို့၏စည်းဝေးခြင်းကိုမုန်းမာ၏သိုးသွန်သောသူတို့နှင့်အတူမထိုင်ပါကျေးဇူးတော်ကိုချီးမြှောက်သောအတန်နှင့်မွဲ့ဆို၍အံ့ဩဝယ်သောအမှုတော်အလုံးစုံတို့ကိုကြားပြောခြင်းကအကျွန်ုပ်သည်ကိုလက်ကိုအပြစ်ကင်းခြင်းနှင့်ဆေး၍ရစ်ပလင်တော်ကိုဝန်းရံလျက်နေပါသည်သာဝရဖျားအငယ်ရှိမှဆက်နှင့်အိုးသာဝရဖျားအိန္ဒိုတီအိန္ဒိုတီယာကို၎င်းဘုံတော်ထင်ရှားရာအယတ်ဌာနကို၎င်းအကျွန်ုပ်နှစ်သက်ပါ၏ပြင်းမှားသောသူတို့နှင့်အတူအကျွန်ုပ်၏ဝိညာဉ်ကို၎င်းလူအသက်ကိုတတ်တော်သူတို့နှင့်အတူအကျွန်ုပ်အသက်ကို၎င်းချုပ်ထားတော်မူမူပါနှင့်သူတို့လက်သည်မကောင်းသောအကြံစီ၌ကျင်လေ၍သူတို့လက်ရလက်သည်လည်းသဇိုးနှင့်ပြည့်ဝပါ၏အကျွန်ုပ်မူကားဖြောင့်မတ်ခြင်းလမ်းသို့လိုက်ပါ၏ကျွန်ုပ်ကိုရွေးနှုတ်၍ကယ်မတနာတော်မူပါအကျွန်ုပ်သည်ညီညွတ်သောအရ၌နေရာကျ၍ပရိသတ်လည်းမှာသာရဖျားကိုကောင်းချီးပေးပါမည်ဆာလံကျမ်းအခန်းကြီး29အငယ်1မှ3သာရဖျားသည်ငါ၏အလင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်ရံ့အံ့နီသာရဖျားသည်ငါ၏အသက်ခိုလွန်ရာဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်လန့်ရံ့အံ့နီငါကိုအညှိုးထားသောရန်သူလူဆိုးတို့သည်ငါအသားကိုကိုက်ဆမ်းမည်ဟုလာကြသောအခါခြေတိုက်မိ၍လဲကြ၏ငါတစ်ဖက်၌တက်ချက်ကြတော်လဲငါနှလုံးမကြောက်တံစစ်ချီ၍လာကြတော်လဲထိုအမှုတွင်ပင်တည်ကြည်သောစိတ်ရှိလိမ့်မည်အငယ်လေးမှ၆ထာဝရဖျား၏တင့်တယ်ခြင်းအထရေတော်ကိုဖူးမြည်၍ဗိမာန်တော်၌ငွေလျော်ခြင်းအလိုငါထာဝရဖျား၏အိမ်တော်မှတသက်လုံးနေရမည်အကြောင်းဒီဟုသောအခွင့်တစ်ခုကိုသာဝရဖျား၌ငါဆုတောင်းပြီထိုအခွင့်ကိုရှာရအောင်မည်အကြောင်းမူကားဘေးအန္တရာယ်ရောက်သည့်ကာလတဲတော်တွင်ငါကိုကွယ်ကားတော်မူမည်ဗိမာန်တော်အတွင်ရ၌ငါကိုကွက်ထားတော်မူမည်ကြောက်ပေါ်မှလည်းငါကိုတင်ထားတော်မူမည်ယခုပင်ငါပတ်လည်၌ရှိသောရန်သူတို့အပေါ်သို့ငါ၏ဥကောင်းကိုချီးမြှောက်တော်မူ၏ထိုကြောင့်ဗိမာန်တော်မှတပိုးမှုတ်ခြင်းနှင့်တကွရစ်ပူစော်ပါမည်တီချင်းဆိုပါမည်ဒါရဖျားကိုထောမနာတီချင်းဆိုပါမည်အငယ်ခုနှစ်မှဆက်တဲ့အိုးထောရဖျားအကျွန်ုပ်အဟစ်သောအတန်ကိုနားထောင်တော်မူပါအကျွန်ုပ်ကိုတနား၍ထူးတော်မူပါငါ၏မျက်နာကိုရှာကြလော့ဟုသောအမိန့်တော်ကိုရှေ့တော်၌အကျွန်ုပ်သည်တတိပြုလျက်အိုးထောရဖျားကိုရော၏မျက်နာကိုရှာပါမည်အကျွန်ုပ်ကိုမျက်နာလွှဲတော်မူပါနှင့်အမည်ထွေကိုရောဤကျုံကိုပေတော်မူမှနှင့်အကျွန်ုပ်ကိုကယ်တွန်းတော်မူသောဖျားကိုရောသည်အကျွန်ုပ်ကိုမဆတော်မူဘူးသည်ဖြစ်၍အကျွန်ုပ်ကိုစွန့်ပစ်တော်မူမူပါနှင့်ကိုမိပါတို့သည်အကျွန်ုပ်ကိုစွန့်တော်လဲဒါဝရဖျားသည်ကျွန်ုပ်ကိုချီးယူတော်မူလိမ့်မည်အိုးဒါဝရဖျားကိုရောဤလမ်းကိုကျွန်ုပ်အားပြတ်သက်တွင်တင်တော်မူပါအကျွန်ုပ်ဤရန်သူတို့ကြောင့်ဖြောင့်တော်လမ်းထဲ၌အကျွန်ုပ်ကိုပို့ဆောင်တော်မူပါအငယ်စနေမှာ14မမှန်သောတက်တေကိုခံသောသူတို့နှင့်ညင်းဆဲခြင်းကပြင်းစွာအသက်ရှူသောသူတို့သည်အကျွန်ုပ်တစ်ဖက်၌ထားကြသည်ဖြစ်၍ယံသူတို့အလိုသို့အကျွန်ုပ်ကိုအနှံတော်မမူပါနှင့်အကယ်စင်စစ်အသက်ရှင်သောသူတို့၏နေရာတွင်ဒါဝရဖျား၏ကျေးဇူးတော်ကိုငါတွေ့မြင်မည်ဟုယုံမှန်စွဲလန်းခြင်းရှိ၏ဒါဝရဖျားကိုမျှော်လင့်လောအာယူ၍ရဲရင်သောစိတ်နှလုံးရှိလောဒါဝရဖျားကိုမြော်လင့်လျက်နေလောဆာလံကျမ်း
ခန်းကြီး28အငယ်1မှ5ကျွန်ုပ်ဤကြောက်ဖြစ်တော်မူသောသာဝရဖျားကိုရုပ်ကိုကျွန်ုပ်အော်ဟစ်ပါ၏မထူးဘဲနေတော်မူပါနှင့်မထူးဘဲနေတော်မူလျှင်ကျွန်ုပ်သည်တင်းကြိမ်တွင်သည်သို့ဆင်းသောသူကဲ့သို့ဖြစ်ရပါမည်ကျွန်ုပ်သည်တန်ရှင်းသောဗျာဒိဌာနတော်သို့လက်ကိုချီ၍ကိုရုပ်ကိုအော်ဟစ်သောအခါကျွန်ုပ်တောင်းလျှောက်သောအတန်ကိုနားထောင်တော်မူပါအင်းဤချင်းအကျိုးကိုဖြစ်စည်းလိုသောစိတ်နှလုံးရှိသည်နှင့်လောကဝတ်စကားကိုပြောတတ်သောသူသည်ဟုသောဆိုးရုပ်သောမှုမတရားသောအမှုကိုပြုတတ်သောသူတို့နှင့်အတူကျွန်ုပ်ကိုတွေးဆောင်တော်မူပါနှင့်သူတို့ကျင့်သောအကျင့်တလေးဆိုးရုပ်သည်နှင့်အညီအကျိုးပြစ်ကိုဆက်ပေးတော်မူပါသူတို့ပြုမှုသည့်အတိုင်းဆက်ပေး၍အပြစ်နှင့်အလျောက်စီရင်တော်မူပါသူတို့သည်သာရဖျား၏အမှုတော်ကို၎င်းလက်တော်နှင့်ပြုပြင်တော်မူရာကို၎င်းမမှတ်ကြသောကြောင့်တည်ဆောက်တော်မူဖြိုဖျက်တော်မူပြီ။အငယ်6မှ9သာရဖျားသည်မင်္ဂလာရှိတော်မူစေသတည်း။ငါတောင်းလျှောက်သောအတန်ကိုနားထောင်တော်မူပြီ။သာရဖျားသည်ငါ၏ခွန်အားပလတ်ငါ၏အကွယ်ကာဖြစ်တော်မူ၏။ငါနှလုံးသည်ထိုဖျားကိုကိုးစား၍ငါကိုဆောင်းမတော်မူသောကြောင့်ငါနှလုံးသည်ရှင်လန်းလျက်ရှိ၏။တီချင်းဆိုလျက်ဂုံတော်ကိုငါချီးမွမ်းမည်ဒါဝရဖျားသည်မိမိလူစု၏ခွန်အားပလဖြစ်တော်မူ၏အထံတော်၌ဘိသိက်ခံတော်သူ၏ကဲတင်ခြင်းအကြောင်းကိုခိုင်ခန့်မြဲမြံစေတော်မူ၏ကိုရော၏လူစုကိုကဲတင်၍အမွေတော်ကိုကောင်းရှိမင်္ဂလာပေးတော်မူပါသူတို့ကိုအုပ်ထင်း၍ဒါဝရချီးမြှောက်ခြင်းရှိစေတော်မူပါဆလံချံအခါကြီး29အငယ်1မှ5အိုးဖျားသခင်သားတို့သာဝရဖျားသည်ဘုံတကူကြီးတော်မူသည်ဟုဝန်ခံကြလောသာဝရဖျား၏နာမတော်သည်ဘုံကြီးတော်မူသည်ဟုဝန်ခံလျက်တန်ရှင်းသောတစားကိုဆင်း၍သာဝရဖျားကိုကိုးဝယ်ကြလောသာဝရဖျား၏အတန်တော်သည်သမုတ်တရားပေါ်မှရှိတော်မူ၏ဘုံကြီးတော်မူသောဖျားသခင်သည်မိုးချုံတော်မူ၏သာဝရဖျားသည်မြားစွာသောရေပေါ်မှရှိတော်မူ၏သာဝရဖျား၏အတန်တော်သည်တကိုးနှင့်ပြည့်စုံတော်မူ၏သာဝရဖျား၏အတန်တော်သည်ဘုံအာနုဘော်နှင့်ပြည့်စုံတော်မူ၏သာဝရဖျား၏အတန်တော်သည်အာရစ်ပင်တို့ကိုချိုးတော်မူ၏အကယ်စင်စစ်သာဝရဖျားသည်လေဗနုန်အာရစ်တော်ကိုချိုးတော်မူ၏အငယ်6မှ7တောကိုနွားတငယ်ကဲ့သို့၎င်းလေဗနုန်တောနှင့်ဇီရုန်တောကိုကြံ့တငယ်ကဲ့သို့၎င်းခုံစေတော်မူ၏။ဒါဝရဖျား၏အတန်တော်သည်မီးရှံကိုခွဲတော်မူ၏။ဒါဝရဖျား၏အတန်တော်သည်တောကိုခြောက်ချားတော်မူ၏။ဒါဝရဖျားသည်ကာဒေရှတောကိုခြောက်ချားတော်မူ၏။ဒါဝရဖျား၏အတန်တော်သည်တမင်တေမတို့ကိုမွေးဖွားစေတော်မူ၏။တောတစားတို့ကိုလည်းပယ်ရှင်းတော်မူ၏။ဘိမှန်တော်၌ခတ်သိမ်းသောသူတို့သည်ဘုံတော်ကိုပေါ်ပြကြစေ။ဒါဝရဖျားသည်မိုးတဲ့မုန်တိုင်းပေါ်မှထိုင်တော်မူ၏။အကယ်စင်စစ်ဒါဝရဖျားသည်အစဉ်အမြဲရှင်မြင်းအရာနှင့်ထိုင်တော်မူ၏။ဒါဝရဖျားသည်မိမိလူစုကိုခိုင်ခန့်စေတော်မူမည်။ဒါဝရဖျားသည်မိမိလူစုအားညီတက်ချင်းကောင်းချီးမင်္ဂလာကိုပေးတော်မူမည်။ဆလံချံအခန်းကြီး30အငယ်1မှ5ဒါဝိဒ်သည်အိမ်တော်ကိုတန်ရှင်းစေသောအခါအတန်ညှိ၍ဆိုသောဆလံ"အိုထာဝရဘုရားကိုရောကိုအကျွန်ုပ်ချီးမွမ်းပါမည်အကျွန်ုပ်ကိုဆယ်နှုတ်တော်မူ၏ယံသူတို့သည်အကျွန်ုပ်အကြောင်းကြောင့်ဝမ်းမြောက်ရသောအခွင့်ကိုပေးတော်မမူ"အိုအကျွန်ုပ်၏ဘုရားသခင်ထာဝရဘုရားအကျွန်ုပ်ဒီကိုရောကိုအော်ဟိ၍ကိုရောဒီချမ်းသာပေးတော်မူ၏။အိုထာဝရဘုရားကိုရောဒီအကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံတဲကနှုတ်ယူတော်မူပြီးတင်းကြိမ်တွင်တည်းသို့မဆင်းစေဘဲအကျွန်ုပ်ကိုအသက်ချမ်းသာပေးတော်မူပြီးထာဝရဘုရား၏တန်ရှင်းသူတို့ထာဝရဘုရားကိုတော်မနာတည်ခြင်းဆိုကြလော့တန်ရှင်းသောနာမတော်ကိုချီးမွမ်းကြလော့အမြတ်တော်သည်ခဏထွက်၏ဂျေဇုတော်မူကားတသက်လုံးတည်၏
ညာဦးရန်၌ငိုကြွေးခြင်းသည်လာ၍တဲခို၏။နာနေရန်၌ကတည်ခြင်းဆိုသောအခွင့်ရှိ၏။အငယ်ချုပ်မှဆက်နှင့်ငါသည်လှုပ်ရှားခြင်းနှင့်အစဉ်ကင်းလွတ်လိမ့်မည်ဟုကောင်းစားစဉ်အခါအကျွန်ုပ်အောင်းမေ့ပါ၏။အိုးထာဝရဘုရားကျေးဇူးတော်အားဖြင့်သာအကျွန်ုပ်ဤတောင်းသည်ခိုင်ခန့်မြဲမြံပါ၏။မျက်နှာလွှဲတော်မူသောအခါဆင်းရဲခြင်းသို့ရောက်ပါ၏။အိုးထာဝရဘုရားအကျွန်ုပ်သည်အသက်ဆုံး၍တင်းကြင်တွင်တည်းသို့ဆင်းလျင်အဘယ်အကျိုးရှိပါအနှီးမြေမှုန့်သည်ကိုရော့ကိုချီးမွမ်းပါမည်လောတစ္ဆာတော်ကိုပေါ်ပြပါမည်လောအိုးထာဝရဘုရားနားထောင်၍ကယ်မတနာတော်မူပါအိုးထာဝရဘုရားအကျွန်ုပ်ကိုစောင့်မတော်မူပါဟုကိုယ်တော်ကိုအကျွန်ုပ်အော်ဟိ၍ဒါဝရဖျားကိုတောင်းလျှောက်ပါ၏ထိုအခါအကျွန်ုပ်ညီးတွားမိတန်းခြင်းကိုကန့်ခုန်ခြင်းဖြစ်စေတော်မူ၏အကျွန်ုပ်ဝတ်တော်လျှော်တေဝတ်ကိုချွေ၍ဝမ်းမြောက်ခြင်းကပန်းနှင့်စီးတော်မူ၏တို့ဖြစ်၍အကျွန်ုပ်ဤဝိညာဉ်သည်တိတ်ဆိတ်စွာမနေကိုယ်တော်ကိုတည်ခြင်းဆိုပါမည်အိုကျွန်ုပ်ဤဖျားသခင်ဒါဝရဖျားကျေးဇူးတော်ကိုအစဉ်အမြဲချီးမွမ်းပါမည်ဆလံချံအခန်းကြီး31အငယ်1မှ4အိုးထာဝရဘုရားကိုရောကိုအကျွန်ုပ်ခိုးလုံးပါ၏ရှက်ကြောက်ခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်အညီအကျွန်ုပ်ကိုကယ်နှုတ်တော်မူပါအကျွန်ုပ်ဘက်သို့နားတော်ကိုလှည့်၍အလင်းမြန်ကယ်နှုတ်တော်မူပါကိုယ်တော်သည်အကျွန်ုပ်၌ခိုင်ခံသောကြောင့်အကျွန်ုပ်လုံခြုံရာရဲရိုက်ဖြစ်တော်မူပါအကယ်စင်စစ်အကျွန်ုပ်၏ကြောင့်အကျွန်ုပ်၏ရဲရိုက်ကကိုတော်ပေသည်နာမတော်အဖို့လုံငါအကျွန်ုပ်ကိုလမ်းပြ၍တွင်တင်ပြဲ့ပြင်တော်မူပါကိုတော်သည်အကျွန်ုပ်ခိုးလုံရာဖြစ်တော်မူ၏ထို့ကြောင့်အကျွန်ုပ်ဖို့ဝတ်ထားသောကြောခွင်းတဲကအကျွန်ုပ်ကိုနှုတ်ယူတော်မူပါအငယ်ငါမရှစ်တစ္ဆာဆောင်တော်မူသောဘုရားသခင်ထာဝရဘုရားကိုရောသည်အကျွန်ုပ်ကိုရွေးနှုတ်တော်မူသည်ဖြစ်၍အကျွန်ုပ်၏ဝိညာဉ်ကိုကိုရောလက်၌အပ်ပါ၏မှုသာအနတ္တကိုစီးကပ်သောသူတို့ကိုအကျွန်ုပ်သည်မုန်း၍ထာဝရဘုရားကိုခိုးလုံပါ၏ဂုဏတော်ကြောင့်ဝမ်းသာရွှင်လန်းခြင်းရှိပါလိမ့်မည်ကိုရောသည်အကျွန်ုပ်ဆင်းရဲခြင်းကိုကြည်ရှု၍အကျွန်ုပ်၏ဝိညာဉ်တွေ့သောအမှုကိုတိမှတ်တော်မူ၏အကျွန်ုပ်ကိုယန္တုလက်သို့မအပ်ပဲကျေဝန်းသောအရ၌နေရာချတော်မူ၏ခန်းငယ်9မှ7အိုးထာဝရဘုရားအကျွန်ုပ်၌အမှုရောက်ပါပြီထို့ကြောင့်အကျွန်ုပ်ကိုတနာတော်မူပါပူပန်ခြင်းအားဖြင့်အကျွန်ုပ်မျက်စိစိတ်နှလုံးဝန်းတို့သည်ပြည့်ကြပါပြီအကျွန်ုပ်သည်ပူပန်ခြင်းရှိပြီအသက်ကာလကိုလွန်စေရပါ၏နှစ်စဉ်တိုင်းညီးတွားလျက်နေရပါ၏ကိုအပြစ်ကြောင့်အကျွန်ုပ်အားလျော်၍ရန်သူများကြောင့်အယိုးတို့သည်ဆွေးမြေ့ကြပါ၏အိမ်ဤချင်းတို့သည်အကျွန်ုပ်ကိုအထူးသဖြင့်ကဲ့ရဲ့ကြပါ၏အကျွမ်းဝင်သောသူများတို့သည်လည်းယွံကြပါ၏အိမ်ပြင်မှအကျွန်ုပ်ကိုတွေ့မြင်သောသူတို့သည်ရှောင်၍ပြေးကြပါ၏မအောင်မေသောအသေးကောင်ကဲ့သို့အကျွန်ုပ်ကိုမေ့လျော့ကြပါ၏အိုးချမ်းကဲ့သို့အကျွန်ုပ်ဖြစ်ပါ၏လူများကဲ့ရဲ့ပြည့်တည်ခြင်းကိုကြားရပါ၏ပတ်ဝန်းကျင်အရတ်တို့၌ကြောက်မဲ့ဖွယ်သောအကြောင်းရှိပါ၏လူများတို့သည်အချင်းချင်းတင်းဖွဲ့လျက်အကျွန်ုပ်အသက်ကိုတတ်မိအကြောင်းကျင်စီကြပါ၏အငယ်၁၄မှ၁၈သို့တော်လေသာဝရဖျားကိုယ်တော်ကိုအကျွန်ုပ်ကိုးစားပါ၏ကိုတော်သည်အကျွန်ုပ်၏ဘုရားသခင်ဖြစ်တော်မူသည်ဟုအကျွန်ုပ်လျှောက်ဆိုပါ၏အကျွန်ုပ်၌ဖြစ်လေသမျှသောအမှုအရာတို့ကိုကိုတော်စီရင်ပိုင်တော်မူ၏ရန်သူတို့နှင့်နှင်းဆဲတတ်သောသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါမျက်နာတော်ဤအလင်းကိုကိုတော်ဤကြုံအပေါ်၌ထွန်းလင်းစေတော်မူပါကုဏာတော်ကြောင့်အကျွန်ုပ်ကိုကယ်တင်တော်မူပါ။အိုးထာဝရဘုရားအကျွန်ုပ်ဒီကိုရော့ကိုဆုတောင်းပတနာပြုပါသည်ဖြစ်၍ရှက်ကြောက်ခြင်းမရှိပါစေနှင့်။လူဆိုးတို့မူကားအရှက်ကွက်လျက်မရဏနိုင်ငံ၌တိတ်ဆိတ်စွာနေကြပါစေသော။
မာနထောင်လွှားခြင်းမတိမဲ့မြေပြုခြင်းနဲ့တကွဖြောင့်မတ်သောသူတစ်ဖက်၌စော်ကားသောစကားကိုပြော၍မှုသာ၌ကျင်လည်သောနှုတ်တို့သည်တိတ်ဆိတ်စွာနေကြပါစေသောခန်းငယ်၁၉မှ၂၂ကိုရောကိုချောင်းရုံသောသူတို့အဖို့တူထားတော်မူ၍လူသားတို့ရှိမှကိုရောကိုခိုလုံသောသူတို့အဖို့ပြုပြင်တော်မူသောသုကျေးဇူးတော်သည်အလွန်ကြီးလှပေ၏လူတို့ပြုတတ်သောပရိယနှင့်ကင်းလွတ်စေခြင်းဟာကျင်းကိုတော်မူရန်အတွင်းရ၌ထိုသူတို့ကိုကွက်ထားတော်မူ၏ရန်တွေ့ခြင်းအတန်ကိုကွယ်ကာလျက်တဲတော်တွင်သူတို့ကိုစောင့်မတော်မူ၏သောရဖျား၌မင်္ဂလာဖြစ်စေသည်အကြောင်းမူကားခိုင်ခန့်သောမြို့၌အံ့ဘွယ်သောမြစ်တာဂိူနာတော်ကိုအကျွန်ုပ်အားထင်ရှားပြတော်မူပြီးကျွန်ုပ်သည်ကိုရောဤမျက်နှာကွယ်ရာ၌ဆုံးရှုံးပါပြီဟုအကျွန်ုပ်တုံ့လှုပ်လျက်ဆိုမိတော်လေကိုရောကိုအဟိတောခာအကျွန်ုပ်ပြုသောပတ္ထနာစကားတန်ကိုကိုရောနားထောင်တော်မူသည်အငယ်၂၃မှ၂၄သာဝရဖျားဤတန်ရှင်းသူအပေါင်းတို့သာဝရဖျားကိုချစ်ကြလော့သာဝရဖျားသည်တစ္ဆာရှိသောသူတို့ကိုစောင့်မတော်မူ၏မာနထောင်လွှားသောသူတို့ကိုကအပြစ်များစွာဆက်ပေးတော်မူသည်သာဝရဖျားကိုကူစားသောသူအပေါင်းတို့အာယူ၍ရဲရင်သောစိတ်နှလုံးရှိကြလော့စလန်ချံအခန်းကြီး32အငငယ်1မှ9အပြစ်မှလွတ်ခြင်းဒုစရိုက်အပြစ်ကိုဖုံးအုပ်ခြင်းတို့ရောက်တော်သူသည်မင်္ဂလာရှိ၏ဒါဝရဖျံအပြစ်တင်တော်မူခြင်းနှင့်လွတ်၍လှည့်စားတတ်သောစိတ်တဘောနှင့်ကင်းစင်တော်သူသည်မင်္ဂလာရှိ၏ငါသည်အပြစ်ကိုမဖော်မပြဘဲနေစဉ်ခါတနည်းလုံးညီးတွားသောအားဖြင့်ငါအယိုးတို့သည်ဆွေးနေခြင်းတို့ရောက်ကြ၏နိညာမပြကိုရိုလက်သည်အကျွန်ုပ်အပေါ်မှလေး၏အကျွန်ုပ်၏ချွေးရည်သည်ငွေကာလ၌တွေးချောက်ခြင်းကဲ့သို့ဖြစ်ပါ၏တဖန်အကျွန်ုပ်သည်ကိုအပြစ်ကိုရှေ့တော်၌ဝန်ချပါ၏ပြုမိသောဒုစရိုက်ကိုဝှက်၍မထမ်းပါငါလွန်ကျူးသောအရာကိုထာဝရဖျားအားဖော်ပြတောင်းမှန်မည်ဟုပြောဆိုသောအခါကိုယ်တော်သည်အကျွန်ုပ်ပြစ်မှားခြင်းအပြစ်ကိုလွတ်တော်မူ၏ထို့ကြောင့်ကိုရောကိုတွေးတင်သောအချိန်ကာလ၌တန်ရှင်းသူအပေါင်းတို့သည်ရှေ့တော်၌တောင်းလျှောက်ကြပါလိမ့်မည်အကယ်စင်စစ်လွှမ်းမိုးတတ်သောရည်ကြီးသည်သူတို့ထံသို့မချင်းရပါကိုရောသည်အကျွန်ုပ်ခိုလွန်ရာဖြစ်တော်မူ၏အကျွန်ုပ်ကိုဘေးလွတ်စေခြင်းဟံကွယ်ကာဆောင်မတော်မူ၏ကယ်လွတ်ချောင်းကိုသို့တော်တည်ခြင်းနှင့်အကျွန်ုပ်ကိုချမ်းရမ်းစေတော်မူ၏။ငယ်ရှိမှစတဲ့တင်ကိုငါတွင်တည်မီတင်တွမ်းရမည်လမ်းကိုပြညို့မီတင်ကိုကြည့်ရှုပြုစုမီဉာဏ်ပညာမဲ့သောမြင်လာကဲ့သို့မဖြစ်နှင့်သူသည်တင်ထံသို့မချင်းကပ်သောကြောင့်ပါဇက်ကိုဇက်ခွန်၍ဇက်ကျိုးနှင့်ဆွဲရမည်မတရားသောသူသည်များစွာသောဒုက္ခကိုခံရ၏။သာဝရဖျား၌ကိုးစားသောသူကိုကဂိူနာတော်သည်ဝန်းရံတတ်၏။ဖြောင့်မတ်သောသူတို့သာဝရဖျား၌ဝမ်းမြောက်ရှင်လန်းကြလော့။သဘောဖြောင့်သောသူတို့ရှင်လန်းစွာတည်ခြင်းဆိုကြလော့။ဆာလံချံအခန်းကြီး33အငယ်1မှ5ဖြောင့်မတ်သောသူတို့သာဝရဖျားကိုအမိပြု၍ရှင်လန်းစွာတည်ခြင်းဆိုကြလော့။သောမနာပြုခြင်းအကျင့်သည်သဘောဖြောင့်သောသူတို့နှင့်ထိုက်တန်လျှောက်ပတ်ပေ၏။စောင့်တည်၍သာဝရဖျားကိုချီးမွမ်းကြလော့။ကျိုးဆယ်ပင်ရှိသောဒုရိယာနှင့်သောမနာတည်ခြင်းဆိုကြလော့။ရှေ့တော်၌အသက်တော်တည်ခြင်းကိုဆိုကြလော့။တဘိုးမှုခြင်းနှင့်တကွတရားစွာတီးကြလော့အကြောင်းမူကားသာရဖျားဤနှုတ်ကပတ်တော်သည်ဖြောင့်မတ်ပြီစီရင်တော်မူသမျှသောအမှုတို့သည်လည်းတစ္ဆာတရားနှင့်ညီကြ၏ဖြောင့်မတ်စွာကျင့်ခြင်းနှင့်တရားသဖြင့်စီရင်ခြင်းကိုနှစ်သက်တော်မူ၏ပထဝီမြေကြီးသည်သာရဖျားဤကျေးဇူးတော်နှင့်ပြည့်ဝလျက်ရှိ၏
အငယ်6မှ9ထာဝရဖျားဤနှုတ်ကပတ်တော်အားဖြင့်မိုးကောင်းကင်ကို၎င်းနှုတ်တော်အသက်အားဖြင့်မိုးကောင်းကင်စာများကို၎င်းဖန်ဆင်းတော်မူ၏သမုတ်တရားရေကိုစုပုံစုဝေးစေတော်မူ၏နည်းနည်းသောသမုတ်တရားကိုလည်းလုံခြုံရန်အရတု၌တူထားတော်မူ၏ထာဝရဖျားကိုမြေကြီးတစ်ပြင်လုံးကြောက်ရွံ့စေလောကီနိုင်ငံသားအပေါင်းတို့သည်ယူသည်လေးမျက်ကြစီအကြောင်းမူကားထာဝရဘုရားမွဲ့ဆူ၍မွဲ့ဆူတော်မူသည့်အတိုင်းဖြစ်၏အမိန်တော်ရှိ၍မိန်တော်မူသည့်အတိုင်းတည်လျက်နေ၏အငယ်တစ်ဆယ်မှ၁၆ထာဝရဘုရားသည်တပန်းမျိုးသားတို့၏တိုင်ပင်ခြင်းကိုပယ်တော်မူ၏လူစုတို့၏ကြံစည်ခြင်းကိုလည်းဖျက်ဆီးတော်မူ၏ထာဝရဘုရား၏ပြတ်ထန်းတော်မူခြင်းသည်ကာလအနန္တနှင့်ဆိုင်၍စိတ်နှလုံးတော်၏အကြံစီတို့သည်တားဆင်မြေဆက်အဆုံးတိုင်အောင်တည်ကြလိမ့်မည်။ထာဝရဘုရားသည်အကျဉ်မျိုး၏ဖျားဖြစ်၍အကျဉ်လူစုကိုမိမိအမွေအဥ္စာဖို့ရွေးကောက်တော်မူ၏။ထိုအမျိုးနှင့်ထိုလူစုသည်မင်္ဂလာရှိ၏။ထာဝရဘုရားသည်ကောင်းကင်ဘုံကကြီးရှု၍လူသားအပေါင်းတို့ကိုမြင်တော်မူ၏ချင်းကိုတော်မူရအရက်ကကြီးရှု၍မြေကြီးပေါ်မှနေသောသရဝါအပေါင်းတို့ကိုမှတ်တော်မူ၏သူတို့၏စိတ်နှလုံးရှိသမျှတို့ကိုဖန်ဆင်း၍သူတို့ရှင်းသမျှသောအကျင့်တို့ကိုလည်းဆင်ခြင်တော်မူ၏ရှင်မြင်းမိဒီကများစွာသောအလုံးရင်းအဖျင်ချမ်းသာမယသူရဲသည်လည်းခွန်အားကြီးသောအဖျင်ကယ်လွတ်ခြင်းတို့မယောအငယ်၁၈မှ၂၂မြင်းတော်လဲဘေးလွတ်ခြင်းအမှုကိုမတတ်နိုင်ကြီးစွာသောခွန်အားပလဖြင့်မကယ်မယူနိုင်ထာဝရဘုရားကိုကြောက်ရွံ့သောသူတို့နှင့်ဂိူနာတို့ကိုခိုလုံသောသူတို့သည်တေဘေးနှင့်ကင်းလွတ်မည်အကြောင်းအစာခေါင်းမသည့်ကာလ၌အသက်ရှင်မည်အကြောင်းသူတို့ကိုကြီးရှုလျက်ရှိတော်မူ၏ငါတို့၏ဝိညာဉ်သည်ထာဝရဘုရားကိုမျှော်လင့်လျက်နေ၏ထိုဘုရားသည်ငါတို့ကိုမဆသောသူ၊ကွယ်ကာသောသူဖြစ်တော်မူ၏တန်ရှင်းသောနာမတော်ကိုခေါ်လုံသောကြောင့်ငါတို့သည်ထာဝရဘုရား၌ဝမ်းမြောက်ခြင်းရှိကြ၏အိုထာဝရဘုရားအကျွန်ုပ်တို့သည်ကိုရော့ကိုကူးစားသည်နှင့်အညီကျွန်ုပ်တို့အပေါ်မှဂိူနာတော်တက်ရောက်ပါစေသောဆလံချံအခန်းကြီး34အငယ်1မှ9ဒါဝိဒ်သည်အဘိမလက်မင်းရှေ့မှထူးခြားသောအချင်းရာကိုပြုသည်ဖြင့်နှင်တုတ်ချင်းကိုခံရ၍ထွက်သွားသောအခါဆက်ဆိုသောဆလံငါသည်ခတ်သိမ်းသောကာလတို့၌သာရဖျားကိုကောင်းချီးပေးမိဂုံကျေးစုတော်ကိုအစင်မပြတ်မွဲ့ဆိုမိငါဝိညာဉ်သည်ထာဝရဘုရားကိုအမိပြု၍ဝါကျွားခြင်းကိုပြုမိနှိမ်ချလျက်ရှိသောသူတို့သည်ကြားသိ၍ဝမ်းမြောက်ကြပါစေသောငါနှင့်တူထာဝရဘုရားကိုချီးမွမ်းကြလော့နာမတော်ကိုတညီတညွတ်တီချီးမြှောက်ကြကုန်အံငါသည်ထာဝရဘုရားကိုရှာသောအခါနားထောင်တော်မူ၏ကြောက်မဲ့ဖွယ်သောအကြောင်းအလုံးစုံတို့အထက်ကငါကိုကဲနှုတ်တော်မူ၏ထာဝရဘုရားကိုမျှော်ကြည့်ကြလောအလင်းကိုရကြလိမ့်မည်မျက်နှာရှက်ကြောက်ခြင်းနှင့်ကင်းလွတ်ကြလိမ့်မည်အငယ်6မှ30ဤစင်းရဲသောသူ၏အဟိချင်းအတန်ကိုထာဝရဘုရားသည်နားထောင်၍ခတ်သိမ်းသောစင်းရဲတဲ့ကကဲလွတ်တော်မူ၏ထာဝရဘုရားကိုကြောက်ရွံ့သောသူတို့ပတ်လည်၌ကောင်းကင်တမန်တော်တို့သည်တတ်ချ၍ကယ်လွတ်တတ်ကြ၏။ဒါဝရဖျားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုကြီးစမ်း၍သိမှတ်ကြလော။ကိုရော့ကိုခိုလုံသောသူသည်မင်္ဂလာရှိ၏။ဒါဝရဖျား၏တန်ရှင်းသူတို့ဒါဝရဖျားကိုကြောက်ရွံ့ကြလော။ကြောက်ရွံ့သောသူတို့၌ဆင်းရဲခြင်းမရှိရာ။ရှင်သည်တို့သည်ဆင်းရဲ၍ငတ်မှုချင်းကိုခံရတော်လေ။ထာဝရဘုရားကိုရှာသောသူတို့၌ကောင်းသောအရာတစ်စုံတစ်ခုမျှမလိုရ။
အငယ်၁၁မှ၁၅အချင်းသူငယ်တို့လာကြလောငါစကားကိုနားထောင်ကြလောသာရဖျားကိုကြောက်ရွံ့ခြင်းတရားကိုတင်တို့အားငါသွန်သင်မည်ကောင်းမွန်သောအရာကိုတွေ့မြင်မည်အကြောင်းအသက်ရှင်ခြင်းနှင့်တကားနေ့ရက်ကာလကိုတောင့်တလူခြင်းသောသူမည်ဒီကားကိုရှာကိုမကောင်းသောအရာနှင့်ကင်းစေလောနှုတ်ခမ်းလဲမှုသာစကားကိုမပြောစေနှင့်ဒူးစရိုက်ကိုလွှဲဆောင်၍သူစရိုက်ကိုပြုလောသူတပန်းနှင့်အသင့်အင့်နေခြင်းကိုရှာ၍မိအောင်လိုက်လောဒါဝရဖျားသည်ဖြောင့်မတ်သောသူတို့ကိုကြည့်ရှုတော်မူ၏သူတို့အဟိတံကိုလည်းနားထောင်တော်မူ၏ငယ်၁၆မှ၂၂ဒူးစရိုက်ကိုပြုသောသူတို့ကမြေကြီးပေါ်မှအောင်းမေ့စရာအမှတ်မျှမရှိစေခြင်းဟာပယ်ရှင်းမည်အကြောင်းသာရဖျားသည်မျက်နာထားတော်မူ၏ဖြောင့်မတ်သောသူတို့သည်အော်ဟစ်သောအခါသာရဖျားသည်နားထောင်၍သူတို့ကိုခတ်သိမ်းသောဆင်းရဲတွေကကယ်လွတ်တော်မူ၏သာရဖျားသည်ကျိုးပဲ့သောစိတ်ရှိသောသူတို့နှင့်နှလုံးချီကွဲသောသူတို့ကိုနီးတော်မူ၏နောင်တရှိ၍စိတ်နှိမ်ချသောသူတို့ကိုလည်းကယ်တင်တော်မူ၏ဖြောင့်မတ်သောသူသည်များစွာသောဒုက္ခဆင်းရဲကိုခံရတော်လေသာရဖျားသည်ခတ်သိမ်းသောဒုက္ခဆင်းရဲတဲ့ကကယ်လွတ်တော်မူ၏သူ၏အယိုးရှိသည်မြတ်တို့ကိုစောင့်ရှောက်တော်မူသည်ဖြစ်၍တချောင်းမြမကျိုးမပေ့ရမတရားသောသူမူကားဘေးဖြင့်အသက်ဆုံးခြင်းသို့ရောက်ရမည်ဖြောင့်မတ်သောသူကိုမုန်းသောသူတို့သည်အပြစ်စင်ခြင်းကိုခံရကြမည်သာရဖျားသည်မိမိကျွန်တို့၏အသက်ဝိညာဉ်ကိုရွေးနှုတ်တော်မူသည်ဖြစ်၍ကိုရော့ကိုခိုလုံသောသူတစ်စုံတစ်ယောက်မျှအပြစ်စင်ခြင်းကိုမခံရ။ဆလံချံခန်းကြီး35အငယ်1မှ4အိုထာရဖျားအကျွန်ုပ်၌ဆန့်ကျင်ဘက်ပြုသောသူတို့ကိုဆန့်ကျင်ဘက်ပြုတော်မူပါအကျွန်ုပ်ကိုစစ်တိုက်သောသူတို့ကိုတိုက်တော်မူပါဒိုင်းလွှားကိုကန်၍အကျွန်ုပ်ကိုကူညီခြင်းဟာထတော်မူပါအကျွန်ုပ်ကိုလိုက်သောသူတို့ရှေ့၌လှံတော်ကိုရွယ်၍စီးသားတော်မူပါငါသည်တင်၌ချမ်းသာပေးသောသူဘေကြီးဟုအကျွန်ုပ်၏ဝိညာဉ်အားမိန့်တော်မူပါအကျွန်ုပ်အသက်ကိုရှာသောသူတို့သည်အရှက်ကွဲ၍မျက်နှာပြည့်ကျပါစေသောအကျွန်ုပ်ကိုအန္တရာယ်ပြုမည်ဟုကြံစီသောသူတို့သည်လှန်ခြင်းကိုခံရ၍ရှက်ကြောက်ခြင်းသို့ရောက်ကြပါစေသောအငယ်9မှ10ထိုသူတို့သည်လေတိုက်သောဖွဲကဲ့သို့ဖြစ်ကြပါစေသောဒါဝရဖျားဤတမန်သည်လည်းသူတို့ကိုလှဲပါစေသောသူတို့တော်သောလမ်းသည်မိုက်သောလမ်းချိုးသောလမ်းဖြစ်ပါစေသောဒါဝရဖျားဤတမန်သည်လည်းသူတို့ကိုလိုက်ပါစေသောအကြောင်းမရှိဘဲအကျွန်ုပ်အဖို့ကြော်ခွင်းကိုဖွက်ထားကြပါပြီအကြောင်းမရှိဘဲအကျွန်ုပ်အသက်ကိုသတ်เสียဖို့တွင်းကိုတူးကြပါပြီချိုးသောသူသည်အမှတ်တမဲ့ပျက်စီးခြင်းသို့ရောက်ပါစေသောမိမိဖွက်ထားသောကြော့ခွင်းသည်မိမိကိုကြော့မိပါစေသောမိမိတွင်တဲ့သို့မိမိကြပါစေသောတို့ဖြစ်လင်၌ဝိညာဉ်သည်ဒါဝရဖျားကိုအမိပြု၍ဝမ်းမြောက်ခြင်းရှိလိမ့်မည်ကယ်တင်တော်မူခြင်းအကြောင်းကိုလည်းအမိပြု၍စိတ်ရွှင်လန်းမြူးတူးခြင်းရှိလိမ့်မည်အကျွန်ုပ်အယိုးရှိသည်များတို့ကလည်းအိုးဒါဝရဖျားအစိုးတရားပြုသောသူ၏လက်မှစင်ရသားကိုနှုတ်တော်မူ၍လူယူဖြစ်စည်းတတ်တော်သူ၏လက်မှစင်ရငံ့မို့လျက်ခံနေရသောသူကိုချမ်းသာပေးတော်မူတတ်သောကိုရောနှင့်အဘယ်သူတူပါသည်ဟုရှောက်ဆိုကြမည်အငယ်၁၁မှ၁၆မမှန်သောတည့်တေတို့သည်ပေါ်လာ၍ငါမတိသောမှုပြစ်တို့ကိုငါအပေါ်မှတင်ကြ၏ငါပြုသောခြေဆုအတွက်သူတို့သည်ငါအသက်ကိုလူယူခြင်းဒီဟုသောမကောင်းသောအရာကိုဆက်ပေးကြ၏ငါမူကားသူတို့၌အနာရောဂါ
ဆွဲသောအခါရှောတိအဝတ်ကိုဝတ်စင်လျင်အစာကိုရှောင်၍ချိုးချံစွာကျင့်လေ၏ကိုရင်တွင်ကိုမျက်နှာပြုလျက်ဆုတောင်းလေ၏သူတို့ကိုငါ၏မိတ်ဆွေငါ၏မြေကိုကဲသို့သဘောထား၍ငါပြု၏ကိုအမိကိုအောင်းမေ၍စိတ်မသာညီးတွားသောသူကဲ့သို့ကြံနံသောအဝတ်ကိုဝတ်လျက်တမိုင်မိုင်နေလေ၏ငါလဲသောအခါမူကားသူတို့သည်ဝမ်းမြောက်၍စီးဝေးကြ၏ရိုက်ပုတ်သောသူတို့သည်ငါတစ်ဖက်၌စီးဝေးကြ၏သူတို့ကိုလည်းငါမသိရမရမနေဘဲငါကိုဆွဲဖြတ်ကြ၏ပွဲ၌ခါစားတတ်သောလူဆိုးတို့နှင့်အတူငါကိုအံသွားခဲကြကြ၏ငါစကနေမနစနေတိဩသာရဖျာအဘယ်မြတ်ကာလပတ်လုံးကြည့်ရှု၍နေတော်မူမည်နီအကျွန်ုပ်အသက်ကိုသူတို့ပြုသောဘေးဥပါမှ၎င်းအကျွန်ုပ်အချစ်ဆုံးကိုရှင်သေးတို့မှ၎င်းကယ်လွတ်တော်မူပါဂျေစုတော်ကြီးလာပါ၏ဟုမဟာပရိသတ်အလယ်မှာအကျွန်ုပ်ဝန်ခံပါမည်များစွာသောလူစုတွင်ကိုရော့ကိုချီးမွမ်းပါမည်မဟုတ်မမှန်ဘဲအကျွန်ုပ်ကိုရန်ဘက်ပြုသောသူတို့သည်အောင်ပွဲကိုမခံကြပါစေနှင့်အကြောင်းမရှိဘဲအကျွန်ုပ်ကိုမုန်းသောသူတို့သည်မျက်စိဆွေပြခြင်းကိုမပြုကြပါစေနှင့်အကြောင်းမူကားသူတို့သည်အမှုငြိမ်းစေသောစကားကိုမပြောကြပါငြိမ်ဝတ်စွာနေသောပြည်သားတို့တစ်ဖက်၌ရှုဝတ်သောအမှုများကိုကြံစီကြပါ၏အကျွန်ုပ်ကိုပဇတ်ဟ၍အေဟေငါတို့သည်ကိုမျက်စိနှင့်မြင်ရပြီဟုဆိုကြပါ၏အငယ်22မှ28အိုထာဝရဖျားကိုရိုဒီတိမြင်တော်မူ၏။အိုဖျားရှင်တိတ်ဆိတ်စွာနေတော်မူပါနှင့်။အကျွန်ုပ်နှင့်ဝေးဝေးနေတော်မူပါနှင့်။အကျွန်ုပ်၏ဖျားသခင်အကျွန်ုပ်၏အရှင်အကျွန်ုပ်၌ရောက်သောအမှုကိုစီရင်တော်မူပြီးအကြောင်းကိုကိုနှိုးဆော်၍ထားတော်မူပါ။အကျွန်ုပ်၏ဖျားသခင်ထာဝရဖျားကိုရိုဒီဖြောင့်မတ်တော်မူခြင်းနှင့်အညီအကျွန်ုပ်အမှုကိုဆုံးဖြတ်တော်မူပါ။သူတို့ဒီကျွန်ုပ်ကိုနိုင်၍ဝမ်းမပြောက်ကြပါစေနှင့်အဲငါတို့အလိုပြည့်စုံပြီဟုမအောင်မေ့ကြပါစေနှင့်ငါတို့ဒီသူ့ကိုမျိုးပြီဟုမပြောကြပါစေနှင့်အကျွန်ုပ်၌ဘေးရောက်သည့်အကြောင်းကိုဝမ်းမြောက်သောသူအပေါင်းတို့ဒီအရှက်ကွဲ၍မျက်နှာပြက်ကြပါစေသောအကျွန်ုပ်တစ်ဖက်၌ကိုကိုချီးမြှောက်တတ်သောသူတို့အပေါ်မှာအတရီပြည့်ချင်းနှင့်ရှက်ကြောက်ချင်းတက်ရောက်ပါစေသောအကျွန်ုပ်ဤဟုတ်မှန်ခြင်းတစ်ဖက်၌နေသောသူတို့သည်ရွှင်လန်းစွာတည်ခြင်းဆို၍ဝမ်းမြောက်ကြပါစေသောမိမိကျွန်၌ချမ်းသာတိုးပွားခြင်းအကြောင်းကိုနှစ်သက်တော်မူသောသာရဖျားသည်ဘုံကြီးတော်မူစေတည်းဟုသူတို့သည်အစင်မပြတ်မွဲ့ဆူကြပါစေသောအကျွန်ုပ်ဒီလေကိုရောဤဖြောင့်မတ်တော်မူခြင်းအကြောင်းအရာကိုမွဲ့ဆို၍အစင်မပြကိုရောကိုချီးမွမ်းပါမည်ဆာလံချံခန်းကြီး36အငယ်1မှ4ဘုရားသခင်ကိုကြောက်ရွံ့သောအကြောင်းသည်မတရားသောသူဤမျက်စိ၌မထင်ဟုထိုသူပြုတ်တတ်သောဒုစရိုက်ကိုငါထောက်၍သဘောချ၏သူ၏အပြစ်ကိုတွေ့တော်မမူယွန်ရှာတော်မမူဟုကိုမျက်စိရှိ၌ကိုကောင်းသောအရာကိုဆောင်တတ်၏သူပြောသောစကားသည်အရမစကားလှည့်စားသောစကားဖြစ်၏ကောင်းသောအချင်းကိုကျင့်စေတတ်သောပညာကိုစွန့်လေပြီအိယာပေါ်မှမကောင်းသောအမှုကိုကြံစီတတ်၏မကောင်းသောလမ်းသို့အမြဲလိုက်၍ဆိုးရုပ်သောအကျင့်ကိုယွန်ရှာခြင်းမရှိ။အငယ်၅မှ၉။ဩထာဝရဖျာကိဥနာတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်သို့၎င်းမိပါ၏။ဖြောင့်မတ်တော်မူခြင်းတရားသည်ကြီးမားစွာသောတောင်ရိုးနှင့်တူပါ၏။တရားစီရင်တော်မူချက်တို့သည်အလွန်နည်းနည်းရာဖြစ်ကြပါ၏။ဩထာဝရဖျားကိုရိုဒီလူမျိုးနှင့်တရိစံမျိုးကိုစောင့်မတော်မူ
အိုဖျားသခင်ကုဏာတော်သည်အလွန်မြတ်နိုးပွေဖြစ်ပါ၏ထိုကြောင့်လူသားတို့သည်အတောင်တော်အရိတ်ကိုခိုးလုံလျက်နေရကြပါ၏အိမ်တော်ဤကျော်ဝါခြင်းနှင့်ရောက်ရဲလျက်နေ၍ကိုယ်တော်ဤချမ်းသာမြည်ရေကိုတောက်စေခြင်းကအခွင့်ပေးတော်မူ၏အကြောင်းမူကားကိုရော့ထံမှအသက်ဆန်းရည်တွင်ရှိပါ၏အလင်းတော်ထဲမှအကျွန်ုပ်တို့သည်အလင်းကိုရကြပါ၏အငယ်တဆေမဆနှင့်ကိုရော့ကိုတည်တော်သူတို့အားကုဏာတော်ကို၎င်းသဘောဖြောင့်တော်သူတို့အားဖြောင့်မတ်တော်မူခြင်းတရားကို၎င်းတည်မြဲတည်စေတော်မူပါမနဤခြေသည်ကျွန်ုပ်ကိုမနှင်းပါစေနှင့်မတရားသောသူတို့သည်အကျွန်ုပ်နေရာမှမရွှေ့ကြပါစေနှင့်ဒုစရိုက်ကိုပြုသောသူတို့သည်ထိုအရ၌ပင်လဲလျက်နေရကြပါ၏လဲခြင်းကိုခံရသောကြောင့်တဖန်ထခြင်းကမတတ်နိုင်ကြပါစလန်ချံခန်းကြီး39အငယ်1မှ9လူဆိုးတို့အကြောင်းကြောင့်စိတ်မပူနှင့်မတရားသဖြင့်ပြုသောသူတို့ကိုမညူဆူနှင့်အကြောင်းမူကားသူတို့သည်မကြာမမြင့်မီမြဲပင်ကဲ့သို့ရိတ်ချင်းကိုခံရ၍စိမ့်သောပြိုးပင်ညှိုးနွမ်းတကဲ့သို့ဖြစ်ရလိမ့်မည်ဒါရုဖျားကိုခိုလို၍ကောင်းသောအချင်းကိုကျင့်လောပြည်တော်၌နေ၍တစ္ဆာတရားကိုကျက်စားလောသာရဖျား၌မွေလျောခြင်းရှိလောတို့ပြုလျင်စိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူမည်ကိုအမှုရာကိုသာရဖျား၌အပ်လောကိုရောကိုကူးစားလောတို့ပြုလျင်စည်ရင်တော်မူမည်သည်ဖြောင့်မတ်ခြင်းအကြောင်းကိုအလင်းကဲ့သို့၎င်းတရားသဖြင့်ပြုခြင်းအရာကိုမွန်းတဲ့ရောင်ချီကဲ့သို့၎င်းပေါ်ပြတော်မူမည်သာရဖျားရှေ့မှညီဝတ်စွာနေ၍ကိုရောကိုငန့်လျင်လောမိမိအမှု၌အောင်တက်သောသူမကောင်းသောအကြံစီတို့ကိုပြီးစီစေသောသူ၏အကြောင်းကြောင့်စိတ်မပူနှင့်အငယ်ရှိမှဆင်ငါအမြင့်မထွက်စေနှင့်ဒေါသစိတ်ကိုစွန့်ပယ်လောပြင်းမှားစေခြင်းကတိုက်တွန်းတတ်သောစိတ်မရှိစေနှင့်ပြင်းမှားသောသူတို့သည်ပယ်ရှင်းခြင်းကိုခံရကြလိမ့်မည်ဒါရုဖျားကိုမျှော်လင့်သောသူတို့မူကားပြိတော်ကူအမွေခံရကြလိမ့်မည်ခဏကြာပြီးမှမတရားသောသူသည်မရှိရသူ၏နေရာကိုစိစိရှာ၍မတွေ့ရစိတ်နှင့်ချသောသူတို့မူကားပြိတော်ကူအမွေခံ၍များပြားသောညီတက်ချင်း၌မွေလျောကြလိမ့်မည်မတရားသောသူသည်ဖြောင့်မတ်သောသူတစ်ဖက်၌ကြံစီ၍အံ့သွန်းခဲကြိတ်တတ်၏သို့တော်လည်းသူ၏နေ့ရက်အချိန်ရောက်မည်ကိုပြားရှင်တိမြင်၍သူကိုပြုံးရတော်မူ၏မတရားသောသူတို့သည်ဆင်းရဲငတ်မွတ်သောသူတို့ကိုလှဲချခြင်းငှာ၎င်းဖြောင့်မတ်စွာကျင့်သောသူတို့ကိုတတ်ခြင်းငှာ၎င်းဓာတ်ကိုထုတ်လျက်လေးကိုတင်လျက်နေတတ်ကြ၏သို့တော်လည်းသူတို့ဓာတ်သည်သူတို့နှလုံးထဲသို့ဝင်လိမ့်မည်သူတို့လေးသည်လည်းကျိုးကြလိမ့်မည်ငယ်စချုံမှနစနေတည်းဖြောင့်မတ်သောသူ၌နေသောဥစ္စာသည်မတရားသောတကြီးတို့၌ကျွဲဝတ်သောဥစ္စာထက်သာ၍ကျေးဇူးရှိ၏။ကြောင့်မူကားမတရားသောသူ၏လက်ယုံသည်ကျိုးရလိမ့်မည်။ဖြောင့်မတ်သောသူကိုကားသာရဖျားမဆတော်မူ၏။ဖြောင့်မတ်သောသူတို့၏နေ့ရက်ကာလကိုသာရဖျားသိမှတ်တော်မူ၍သူတို့၏အမွေဥစ္စာသည်အစဉ်အမြဲတည်လိမ့်မည်။သူတို့သည်ခရင်သောကာလ၌မျက်နှာမပြက်အစာခေါင်းမသည့်ကာလ၌ဝှစွာစားရကြ၏မတရားသောသူတို့မူကားပျက်စီးခြင်းသို့ရောက်ရကြမည်ဒါရုဖျား၏ရန်သူတို့သည်ကျက်စားရန်အရ၏အတ္တိကဲ့သို့ဆုံး၍မိကိုဖြစ်လျက်ကွယ်ပြောက်ကြလိမ့်မည်မတရားသောသူသည်ချေငှား၍မဆက်ဖဲနေတတ်၏ဖြောင့်မတ်သောသူမူကားတဏှာသောစိတ်ရှိ၍ပိတ္တိအငယ်22မှ26ကောင်းချီးပေးတော်မူခြင်းကိုခံရသောသူသည်ပြည်တော်ကိုအမွေခံရလိမ့်မည်ကျိန်တော်မူခြင်းကိုခံရသောသူမူကားပယ်ရှင်းခြင်းသို့ရောက်ရလိမ့်မည်ကောင်းသောသူ၏ခြေရာတို့ကိုသာရဖျားသည်ပဲ့ပြင်၍
သူသွားရလမ်းကိုနှစ်သက်တော်မူ၏ထိုသူသည်လဲတော်လဲဆုံးရသူမရောက်ရအကြောင်းမူကားသာရဖျားသည်သူ၏လက်ကိုကင်မတော်မူ၏ဖြောင့်မတ်တော်သူသည်ဆွန့်ပစ်ခြင်းကိုခံသည့်အကြောင်းသူ၏သားမီးတို့သည်တောင်း၍စားရသည့်အကြောင်းကိုငါသည်အသက်ပြိုသည့်ကာလမှစ၍ဩဒီတိုင်အောင်မမြင်စဘူးသူသည်အစဉ်တနာသောစိတ်ရှိသည်နှင့်သူတစ်ပါးတို့အားချင်းငါတက်သည့်ဖြစ်၍သူ၏သားမီးတို့သည်ကောင်းကြီးမင်္ဂလာကိုခံရကြ၏အငယ်29မှ30သူစီအကိုလွှဲဆောင်၍သူစီအကိုပြုလို့တို့ပြုလင်းအစဉ်မြဲနေရလိမ့်မည်ဒါဝရဖျားသည်တရားကိုနှစ်သက်တော်မူ၏မိမိတန်ရှင်းသူတို့ကိုလည်းစွန့်တော်မူသူတို့သည်ဆောင်းမတော်မူခြင်းကိုအစဉ်မြဲခံရကြလိမ့်မည်မတရားသောသူ၏သားမီးတို့မူကားပယ်ရှင်းခြင်းကိုခံရကြလိမ့်မည်ဖြောင့်မတ်သောသူတို့သည်ပြည်တော်ကိုအမွေခံ၍အစဉ်အမြဲနေရကြလိမ့်မည်ဖြောင့်မတ်သောသူ၏နှုတ်သည်ပညာကိုမွဲ့ဆိုတတ်၏သူ၏ရှာသည်လည်းတရားသောစကားကိုပြောဆိုတတ်၏အငယ်31မှ39ထာဝရဖျား၏တရားတော်သည်သူ၏စိတ်နှလုံးထဲမှတည်တည်ဖြစ်၍သူသွားသောအခါမချော်မလဲရမတရားသောသူသည်ဖြောင့်မတ်သောသူကိုချောမြုံ၍တတ်ချင်းငါရှာကြံတက်ဤသို့တော်လေသာရဖျားသည်ထိုသူဤလက်၌ဖြောင့်မတ်သောသူကိုစွန့်ပစ်တော်မူမည်မဟုအစစ်ခံရသောအခါအပြစ်စင်တော်မူမည်မဟုသာရဖျားကိုမျှော်လင့်၍လမ်းတော်ကိုလျှောက်သွားလောပြည်တော်ကိုအမွေခံရသောအခွင့်နှင့်ချီးမြှောက်တော်မူမည်မတရားသောသူတို့ဆုံးရှုံးခြင်းကိုသင်သည်ကြည့်မြင်ရလိမ့်မည်မတရားသောသူသည်အစိုးတရားပြု၍ပေါ့ရင်ရက်မှကြီးပွားသောတစ်ပင်လန်လန်ရှိတကဲ့သို့ကိုကိုကိုပြန့်ပွားစေသည်ကိုငံမြင်ရတော်လဲနောက်တဖန်သူသည်ရွှေ့သွား၍ကွယ်ပြောက်၏သူကိုလည်းငါရှာ၍မတွေ့ရစုံလင်ခြင်းတရားကိုစောင့်ရှောက်လောဖြောင့်မတ်ခြင်းတရားကိုကြည့်ရှုစင်ကြင်လောထိုတို့ပြုသောသူသည်အစုံ၌ညီတချင်းကိုခံစားရလိမ့်မည်အငယ်38မှ40ပြစ်မှားသောသူအပေါင်းတို့သည်ပျက်စီးခြင်းသို့ရောက်၍မတရားသောသူတို့သည်အဆုံး၌ပယ်ရှင်းခြင်းကိုခံရကြလိမ့်မည်ဖြောင့်မတ်သောသူတို့၏ကယ်တင်ခြင်းအမှုကိုသာဝရဖျားစီရင်တော်မူ၏ဘေးရောက်သည့်ကာလ၌သူတို့ခိုလုံရာဖြစ်တော်မူ၏သာရဖျားသည်သူတို့ကိုမဆကဲတင်တော်မူမည်ယုံကြည်ခိုလုံသောကြောင့်မတရားသောသူတို့လက်မှနှုတ်ယူကဲတင်တော်မူမည်ဆလံချံအခန်းကြီး39အငယ်1မှ6ငါသည်စကားဖြင့်မြမပြစ်မှားမည်အကြောင်းကိုအကျင့်ကိုသတိပြုမည်မတရားသောသူသည်ငါရှိမှရှိစဉ်ငါသည်ကိုနှုတ်ကိုချီနှောင်မည်ဟုငါပြောထား၏စကားမပြောဘဲအားလျက်နေ၏ကောင်းသောအရာကိုပင်မပြောထို့သောနေစဉ်ငါသည်စိတ်ညစ်ညူးခြင်းရှိ၏ကိုယ်အแทမှနှလုံးပူဆွေးခြင်းရှိ၏ငါညည်းတွန်းစဉ်မီးလောင်လေ၏ထိုအခါငါသည်နှုတ်ငွေ၏အိုထာဝရဖျားအကျွန်ုပ်ဒီကိုပြတ်တတ်သောသဘောကိုသိရပါမည်အကြောင်းအကျွန်ုပ်ဤလမ်းဆုံးကို၎င်းအကျွန်ုပ်ဤအသက်အပိုင်းခြားကို၎င်းသိစေတော်မူပါအကျွန်ုပ်အသက်တာကိုတမိုက်မြတ်တာခံထားတော်မူပြီးအကျွန်ုပ်ဤဝယ်သည်ရှေ့တော်၌ဘာမျှမဟုတ်တကယ်သူဖြစ်ပါ၏အကယ်စင်စစ်လူမည်ဒီကလူဤအထွတ်တို့ရောက်တော်လဲအနတ္တတက်တက်ဖြစ်ပါ၏အကယ်စင်စစ်လူသည်အရိတ်၌သာကျင်လည်ပါ၏အကယ်စင်စစ်လူတို့သည်အချိုးမဲ့ပင်ပန်းကြပါ၏ဥစ္စာကိုစီးဘူးတော်လဲအဘယ်သူရံ့အံ့ဒီကိုမတိရပါအငယ်ခုနှစ်မှ73ယခုမူကားအကျွန်ုပ်သည်အဘယ်သူမျှော်လင့်ရပါမည်နည်းအိုထာဝရဖျားကိုတော်၌သာမျှော်လင့်เสียအကြောင်းရှိပါ၏
ပြစ်မှားမိသမျှသောအပြစ်တို့မှအကျွန်ုပ်ကိုလွတ်တော်မူပါ။မိုက်တော်သူတို့၏ကဲ့ရဲ့ခြင်းကိုခံစေတော်မူပါနှင့်။ကိုယ်တော်စီရင်တော်မူရာဖြစ်သောကြောင့်အကျွန်ုပ်ပြောเสียမရ။နှုတ်ကိုမဖွင့်ဘဲနေရပါ၏။အကျွန်ုပ်ကိုတန်ခတ်တော်မူပါနှင့်။လက်တော်အောက်၌ဆုံးမခြင်းကိုခံရ၍အားကုန်ပါပြီ။ကိုယ်တော်သည်လူတို့အပြစ်ကြောင့်ဆုံးမ၍တန်ခတ်တော်မူလျင်ပိုးရွက်ဖြစ်တတ်ကဲ့သို့လူတို့၏တင့်တယ်ခြင်းအထရေကိုပြေပြောက်စေတော်မူ၏။အကယ်စင်စစ်လူခတ်သိမ်းတို့သည်အနတ္တသက်သက်ဖြစ်ကြပါ၏။အိုထာဝရဖျားအကျွန်ုပ်ဆုတောင်းခြင်းပတ္ထနာကိုကြားတော်မူပါ။အကျွန်ုပ်အဟိတောအတန်ကိုနားထောင်တော်မူပါ။အကျွန်ုပ်မျက်ရည်ကိုကြည့်၍နေတော်မူပါနှင့်ဘူဘီအပေါင်းတို့သည်ဖြစ်ပူးတကယ်သို့အကျွန်ုပ်သည်ရှေ့တော်၌အဲ့တဲ့အာဂန္ဓုဖြစ်ပါ၏ကျွန်ုပ်သည်ရွေသွား၍မပြောက်မီတွင်တက်တရာမိအကြောင်းမျက်နာလွှဲတော်မူပါဆာလံချံခန်းကြီး42အငယ်1မှ5သမင်းဒီသည်ရေစီးသောချောင်းကိုတောင်းတတကဲ့သို့အကျွန်ုပ်ဝိညာဉ်သည်ကိုရော့ကိုတောင်းတပါသည်ဖျားငါဝိညာဉ်သည်ဖျားသခင်ဒီဟုသောအသက်ရှင်တော်မူသောဖျားကိုငတ်လှ၏အပေကာလမှဖျားသခင်ထံတော်သို့ရောက်၍မျက်နှာပြည့်ရန်အံ့ဤသူတစ်ပါးတို့ကသည်ဖျားသခင်သည်အပေမှရှိသည်နည်းဟုငါကိုအစဉ်ပြောဆိုကြသဖြင့်ငါမြည်ရည်ဒီနှိမ့်ညံ့မပြငါစားเสียဖြစ်ရ၏ထိုအချင်းရာကိုငါအောင့်မေ့၍နေစဉ်တွင်ငါစိတ်နှလုံးဒီချေခွဲလျက်ရှိ၏ကျောင်းမူကားငါဒီလူစုများနှင့်ပေါင်းဖော်လျက်ရွှင်လန်းခြင်းအတန်ဒေါမနာပြုခြင်းအတန်တို့ကိုပြိုင်ဆို၍ဓမ္မပွဲခံသောလူစုများနှင့်အတူဗျာဒခင်ဤအိမ်တော်တို့ဖြင်းခြင်းစွာသွားလာလေပြီအိုငါဝိညာဉ်တင်းဒီအဘေကြောင့်ညှိုးငယ်သည်။ငါအแทမှအဘေကြောင့်မငြိမ်မဝှက်ရှိသည်။ဘုရားသခင်ကိုမျှော်လင့်လျက်နေလော့။ငါကိုကယ်တင်တော်မူသောရှင်ငါကိုးကွယ်သောဘုရားသခင်ကြီးစုတော်ကိုငါချီးမွမ်းထောမနာပြုရလေအံ့သည်။အငယ်6မှ7အကျွန်ုပ်စိတ်ဝိညာဉ်သည်အကျွန်ုပ်အแทမှညှိုးငယ်လျက်ရှိပါ၏။အကျော်မူကားယော်ဒန်မြစ်ကမ်းဟေရမုန်တောင်ယူမိစရတ်ကုန်းပေါ်မှာကိုရော့ကိုကျွန်ုပ်အောင်းမိပါ၏ရေပွေတော်များအတံပလန်နှင့်တကွဝဲဩကတစ်ခုကိုတစ်ခုဟစ်ခေါ်၍လှိုင်းတဘိုးတော်အပေါင်းတို့သည်အကျွန်ုပ်ကိုလွှမ်းမိုးကြပါပြီသို့တော်လည်းသာရဘုရားသည်ဤအခါတနန်းချင်းကျေးဇူးတော်ကိုပေးချတော်မူ၏ညအခါ၌လည်းကုံတော်ကိုတည်ခြင်းဆိုလျက်ငါဤအသက်သခင်ကိုပတ္ထနာပြုလျက်ငါနေ၏အကျွန်ုပ်ကိုအဘယ်ကြောင့်မေ့လျော့တော်မူသနည်းယံသူညင်းဆဲနှိမ့်ဆက်ခြင်းကိုခံရ၍အကျွန်ုပ်သည်ကျမ်းသာသောအဝတ်ကိုဝတ်လျက်အဘယ်ကြောင့်နေရပါသနည်းဟုငါဤကြောက်ဖြစ်သောဖျားသခင်ကိုငါလျှောက်ရ၏ငါယံသူတို့ကသည်ဖျားသခင်သည်အဘယ်မှရှိသနည်းဟုငါကိုအစဉ်ပြောဆိုကြသဖြင့်ငါအယိုးတို့ကိုချိုး၍ကဲ့ရဲ့တတ်ကြ၏။အိုငါဝိညာဉ်တင်းဒီအဘေကြောင့်ညှိုးငယ်သည်နီ။ငါအแทမှအဘေကြောင့်မငြိမ်မဝှက်ရှိသည်နီ။ဘုရားသခင်ကိုမျှော်လင့်လျက်နေလော့။ငါကိုကယ်တင်တော်မူသောရှင်ငါကိုးကွယ်သောဘုရားသခင်ကြီးစုတော်ကိုငါချီးမွမ်းထောမနာပြုရလေအံ့သည်။ဆာလံကျမ်းခန်းကြီး44အငယ်1မှ8အိုးဖျားသခင်ရှေးလွန်လေပြီးသောကာလတွင်ဘိုးဘေးတို့လက်ထက်၌ပြုတော်မူသောအမှုကိုသူတို့ပြော၍အကျွန်ုပ်တို့သည်ကိုယ်တိုင်ကြားရကြပါပြီတပါးမျိုးသားတို့ကိုလက်တော်ဖြင့်နှင်ထုတ်၍ကျွန်ုပ်တို့၏ဘိုးဘေးများကိုနေရာချတော်မူ၏တပါးမျိုးသားတို့ကိုနှိမ့်ဆက်၍ဘိုးဘေးများကိုပြန့်ပွားစေတော်မူ၏သူတို့ဒီကိုဓာဖြင့်ထိုးမြေကိုအစိုးရကြသည်မဟုတ်ပါကိုလက်ဖြင့်ကိုကိုကဲတင်ကြသည်မဟုတ်ပါ
ကိုယ်တော်လူရှိသောကြောင့်လက်ရလက်ယုံတော်နှင့်မျက်နာတော်အနှင်းအပြင်သူတို့ကိုကယ်တင်တော်မူ၏။အိုဖျားသခင်ကိုတော်သည်အကျွန်ုပ်၏ရှင်မြင်ဖြစ်တော်မူ၏။ယာကုပ်မျိုး၏ကယ်တင်ခြင်းအကြောင်းကိုစီရင်တော်မူပါ။ကိုတော်အပြင်အကျွန်ုပ်တို့သည်ယံသူများကိုတွန်းချကြပါစေသော။ယံဘက်ပြုသောသူတို့ကိုနာမတော်အပြင်နင်းရသောအခွင့်ရှိကြပါစေသော။ကိုယ်၌ပါသောလေးကိုအကျွန်ုပ်သည်မကူစားကိုထားသည်အကျွန်ုပ်ကိုမကယ်ရပါကိုတော်သာလျှင်အကျွန်ုပ်တို့ကိုယံသူလက်မှကယ်လွတ်တော်မူ၏အကျွန်ုပ်တို့အားမုန်းသောသူများကိုလည်းအရှက်ကွဲစေတော်မူ၏ကျွန်ုပ်တို့သည်မချမ်းမလတ်ဘုရားသခင်၌ဝါချွား၍နာမတော်ကိုအစဉ်မြဲချီးမွမ်းကြပါ၏အငယ်ကူမ16သို့တော်လေကိုရောဒီအကျွန်ုပ်တို့ကိုစွန့်ပြစ်၍အရှက်ခွဲစေတော်မူပြီးကျွန်ုပ်တို့ဘူခြေနှင့်အတူကြွတော်မူပါအကျွန်ုပ်တို့ကိုယံသူရှိမှပြန်ပြေးစေတော်မူ၍မုန်းသောသူတို့သည်အလိုလိုလူယူရကြ၏ဟင်းလျာဖြစ်သောတူများကဲ့သို့အကျွန်ုပ်တို့ကိုအလတ်၍တပန်းမျိုးသားတို့တွင်အရရက်ကွဲပြားစေတော်မူ၏ကိုရောဤလူများကိုအဖိုးမခံဘဲရောင်း၍ယောင်သောဥစ္စာအပြင်စီးပွားတော်ကိုတိုးပွားစေတော်မူသည်မဟုတ်အကျွန်ုပ်တို့ကိုအိမ်နီးချင်းများကဲ့ရဲ့ရာပတ်ဝန်းကျင်၌နေသောသူများပြည့်ရပြု၍အရှက်ခွဲရာဖြစ်စေခြင်းဟာစီရင်တော်မူ၏တပါးမျိုးသားတို့သည်အကျွန်ုပ်တို့ကိုပုံခန်းရသောအခွင့်လူစုတို့သည်ကောင်းညင်ရသောအခွင့်ကိုပေးတော်မူ၏ကဲ့ရဲ့သောသူနှင့်အတ္တိဖြစ်သောသူ၏စကားကြောင့်၎င်းယံဘက်ပြုသောသူနှင့်လက်စားချေသောသူ၏မျက်နှာကြောင့်၎င်းအကျွန်ုပ်သည်ကိုအရှက်ကွဲခြင်းအကြောင်းကိုအစင်မျက်မှောက်ပြုရပါ၏မျက်နှာရှက်ခြင်းအပြင်မွန်းလျက်နေရပါ၏အငယ်19မှ22ထိုမျက်လောက်ခံရတော်လဲအကျွန်ုပ်တို့သည်ကိုရောကိုမမေ့လျော့တစ္ဆာတော်ကိုမဖြစ်ကြပါစိတ်နှလုံးသည်နောက်သို့မဆုတ်တရားတော်လမ်းမှလွဲ၍မတွားကြပါကိုတော်မူကားမြေခွေးနေရာအရမှအကျွန်ုပ်တို့ကိုချိုးဖက်နှိပ်စက်၍တေခြင်းအရေးနှင့်ဖုံးလွှမ်းတော်မူ၏ကျွန်ုပ်တို့သည်ကိုဖျားသခင်၏နာမတော်ကိုမေ့လျော့၍တပန်းအမျိုး၏ဖျားထံသို့လက်ကိုဆန့်သည်မှန်လျင်နှလုံး၌ဖွက်ထားသောအရာများကိုဘုရားသခင်တည်တော်မူသည်ဖြစ်၍ထိုအမှုကိုမစစ်ဘဲနေတော်မူမည်လောအကယ်စင်စစ်ကိုရောအတွက်ကျွန်ုပ်တို့သည်အစင်မပြတ်အသေးသက်ရှင်းကိုခံရကြပါ၏တတ်ဖို့ရထားသောတိုးကဲ့သို့ကျွန်ုပ်တို့ကိုသူတို့ပါမှတ်တတ်ကြပါ၏အငယ်23မှ26အိုဘုရားရှင်နိုးတော်မူပါအဘယ်ကြောင့်ကျင်းဆက်တော်မူသနည်းသာရမူပါအကျွန်ုပ်တို့ကိုအစဉ်စွန့်ပြစ်တော်မူပါနှင့်အကျွန်ုပ်တို့ခံရသောနှိတ်ချခြင်းနှင့်ညှင်းဆဲခြင်းကိုမျက်နှာလွှဲ၍အဘယ်ကြောင့်မေ့လျော့တော်မူသည်။ကျွန်ုပ်တို့၏စိတ်ဝိညာဉ်သည်မြေတိုင်းအောင်နှိတ်ချခြင်းကိုခံရ၍ရင်ပတ်လဲမြေ၌ကပ်လျက်ရှိပါ၏။အကျွန်ုပ်တို့ကိုမဆသောဖျားသာရမူပါဂျူနာတော်နှင့်အညီရွေးနှုတ်တော်မူပါဆလံချံ45အငယ်1မှ9ငါစိတ်နှလုံးသည်မင်္ဂလာစကားနှင့်ပွက်ထလျက်ရှိ၏ငါစီရင်သောအရာကိုရှင်မင်းရှိတော်၌မွဲ့ဆိုပြီးအံငါရှာသည်လဲလိမ္မာကျွမ်းကျင်သောစီရည်ဤကညစ်ဖြစ်ရ၏ကိုတော်သည်လူမျိုးထက်အစင်းလှပါ၏နှုတ်တော်သည်ကျေးဇူးစကားနှင့်ပြည့်စုံပါ၏ထိုကြောင့်ဘုရားသခင်သည်ကိုရောကိုအစဉ်အမြဲကောင်းချီးပေးတော်မူ၏တကိုးကြီးသောရှင်ဘုံတရေတော်ဖြစ်သောကိုရောဤဓာတ်ကိုပေါင်တော်၌စီးတော်မူပါတစ္ဆာတရားနုညံ့ခြင်းတရားဖြုံးမခြင်းတရားကြောင့်အတရေတော်ထင်ရှားလျက်အောင်မြင်၍စီးသွားတော်မူပါလက်ရလက်တော်လည်းကြောက်မဲ့ဖွယ်သောအရာကိုကိုရောအားပြပါလိမ့်မည်ရှင်မင်းဤရန်သူတို့နှလုံးထဲမှမြားတော်တို့သည်ထက်သည့်ဖြစ်၍
လူတို့သည်ခြေတော်အောက်၌လဲကြပါ၏ဘိုးဖျားသခင်ကိုရောဤပလင်သည်နေဆာထာဝရပလင်ဖြစ်ပါ၏ကိုရောဤနိုင်ငံသည်တရားသဖြင့်စီရင်သောနိုင်ငံဖြစ်ပါ၏ကိုရောသည်ဖြောက်မခြင်းတရားကိုနှစ်သက်၍မတရားသောအမှုကိုမုန်းတော်မူ၏ထိုကြောင့်အိုဖျားသခင်ကိုရောဤဖျားသခင်သည်ကိုရောဤအပေါင်းဖော်တို့ထက်ကိုရောကိုချီးမြှောက်၍ဝမ်းမြောက်ချင်းစီနှင့်ဗိတ်သိက်ပေးတော်မူပြီးစင်စွဲဘုဗိမှန်တဲကထုတ်သောအဝတ်တစားရှိသည်မြတ်တို့သည်မှုရန်အကျော်တိကျဘူးအမွေးနှင့်ပြည့်စုံ၍နှစ်သက်တော်မူပွဲဖြစ်ကြပါ၏အပြည့်ပြည့်သောမင်းသမီးတို့သည်မောင်မမိတ်တန်အဝင်ဖြစ်၍လက်ရာတော်ဘက်မှဩဖိရရွှေတစားဆင်သောမြောက်သားတော်နေရာဖြစ်ပါ၏ငါတဆေမစကုနေငါသမီးနားထောင်လို့ဆင်ကျင်၍နာယူလို့ကိုအမျိုးသားချင်းနဲ့ကိုအဖအီအင်ကိုမေ့လျော့လို့တို့ပြုလျင်တင်လှသောအစင်းကိုရှင်မြင်သည်နှစ်လူဆုံမဲ့တော်မူမည်သူသည်တင်းအရှင်ဖြစ်သောကြောင့်သူကိုကိုးကွယ်လို့တူရုမင်းသမီးမှဆ၍လူစုတွင်ဥစ္စာရတတ်သောသူတို့သည်လည်းလက်ဆောင်ပနာပါလျက်တင့်ကိုဖြောင်းပြရကြလိမ့်မည်ရှင်မင်းဤသမီးတော်သည်အတွင်း၌ဂုံတရေတက်တက်ရှိ၏ရွှေဖြစ်ချဲလေသောအဝတ်တစားကိုဆင်၏ဇာနှင့်ကာလျက်ရှင်မင်းထံသို့ဆောင်ခဲ့ရ၏နောက်လိုက်သောသူအပေါင်းဖော်အပြူတော်များကိုလည်းကိုရော့ထံသို့တွင်းရလိမ့်မည်ဝမ်းမြောက်ရွှင်လန်းသောအချင်းရာနှင့်ဆောင်ခဲ့၍ရှင်မင်းဤနန်းတော်သို့ဝင်ရကြလိမ့်မည်ကိုရောဤအဖများကူစားသားများကိုရ၍မြေကြီးတွင်လုံးတွင်မင်းအရာ၌ခံထားတော်မူလိမ့်မည်အကျွန်ုပ်သည်ကိုရောဤနာမကိုလူမျိုးအစဉ်ဆက်အောင်မေ့ကျော်စောစေသည်ဖြင့်လူမျိုးတို့သည်ကဘာဆက်ဆက်ကိုရောကိုချီးမွမ်းကြလက်တန့်တည်စလန်ချံအခန်းကြီး46အငယ်1မှ5ဘုရားသခင်သည်ငါတို့ခိုးလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးအုပ်တီကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ထို့ကြောင့်ပထဝီမြေကြီးသည်၍တွား၍တောင်များတုန်လှုပ်လျက်သမုတ်တရားတို့ကြတော်လဲငါတို့သည်ကြောက်လန့်ခြင်းမရှိသမုတ်တရားရည်သည်ဟုံးဟုံးမြည်၍ငွေနှောက်ပါလေစေလိုင်းတဘူထသဖြင့်တောင်များတုန်လှုပ်ပါလေစေမြစ်တမြစ်ရှိသေး၏ထိုမြစ်၏သည်စီး၍ဘုရားသခင်မြို့ကြီးဟူသောအမြင့်ဆုံးသောဘုရားကျင်းဝတ်တော်မူရာတန်ရှင်သောမြို့တော်ကိုရွှင်လန်းစေတတ်၏ထိုမြို့သည်ဘုရားသခင်ကျင်းဝတ်တော်မူရာဖြစ်၍တုန်လှုပ်ခြင်းမရှိရာမိုးတောက်လင်းစား၌ဘုရားသခင်ကူမတော်မူလိမ့်မည်အငယ်6မှ7လူမျိုးတို့သည်ဟုန်ဟုန်မြည်ကြ၏တိုင်းနိုင်ငံတို့သည်လှုပ်ရှားကြ၏ပြာဒိတ်တံကိုလွတ်တော်မူ၍မြေကြီးသည်အရေးဖြစ်လေ၏။ကောင်းကင်ဘုရားရှင်သာရဘုရားသည်ငါတို့နှင့်အတူရှိတော်မူ၏။ယာကုပ်အမျိုး၏ဘုရားသခင်သည်ငါတို့ခိုးလို့ရဖြစ်တော်မူ၏။သာရဘုရားစီရင်ပြုပြင်၍မြေကြီးပေါ်မှာတုတ်တင်ပယ်ရှင်းခြင်းအမှုတော်များကိုလာ၍ကြီးရှုကြလော့။လေးကိုချိုးလျက်လှံကိုအပိုင်းမဖြတ်လျက်ယထာကိုမိရှို့လျက်မြေကြီးစွန့်တိုင်အောင်စစ်မှုကိုငြိမ့်စေတော်မူ၏။ရင်ဝှက်လျက်နေကြလောငါကဘုရားသခင်ဖြစ်သည်ဟုသိမှတ်ကြလောလူမျိုးတို့တွင်ငါသည်ဘုန်းပွင့်မည်မြေကြီးပေါ်မှာဘုန်းပွင့်မည်ကောင်းကင်ဘုရားရှင်သာရဘုရားသည်ငါတို့နှင့်အတူရှိတော်မူ၏ယာကုပ်၏ဘုရားသခင်သည်ငါတို့ခိုးလုံညာဖြစ်တော်မူ၏ဆာလံချံကံကြီး49အငယ်1မှ4လူများအပေါင်းတို့လက်ခုတီးကြလော့ဘုရားသခင်ထံသို့အောင်တန်ကိုလွှင့်၍ကြွေးကြော်ကြလော့အကြောင်းမူကားအမြင့်ဆုံးသောသာရဘုရားသည်ကြောက်မဲ့ဖွယ်သောဘုရားမြေကြီးတစ်ပြင်လုံးကိုအစိုးရသောမဟာမင်းကြီးဖြစ်တော်မူ၏လူစုတို့ကိုငါတို့အောက်၌၎င်းလူမျိုးတို့ကိုငါတို့ခြေအောက်၌၎င်းနှိမ့်ချတော်မူ၏ချစ်တော်မူသောယာကုပ်၏ဘုန်းဖြစ်သောငါတို့အမွေကိုငါတို့အဖို့ယွေပီတော်မူ၏အငယ်9မှ9
ကျွေးကြောခြင်းအတန်နှင့်ဘုရားသခင်တက်တော်မူ၏တပိုးမှုန်ခြင်းအတန်နှင့်သာဝရဘုရားတက်တော်မူ၏ဘုရားသခင်ကိုချီးမွမ်း၍တည်ခြင်းဆိုကြလော့တည်ခြင်းဆိုကြလော့ငါတို့၏ရှင်ဘုရင်ကိုချီးမွမ်း၍တည်ခြင်းဆိုကြလော့တည်ခြင်းဆိုကြလော့အကြောင်းမူကားဘုရားသခင်သည်မြေကြီးတစ်ပင်လုံးကိုအစိုးရသောမင်းဖြစ်တော်မူ၏ချီးမွမ်းခြင်းသောမနာတည်ခြင်းကိုဆိုကြလော့ဘုရားသခင်သည်လူမျိုးတို့တွင်စိုးစံတော်မူ၏ဘုရားသခင်သည်တန်ရှင်သောပလင်တော်ပေါ်မှတိုင်တော်မူ၏လူမျိုးတို့၏အကြီးအကဲတို့သည်အာဗြဟံကိုးကွယ်သောဘုရားသခင်၏လူမျိုးထံမှစုဝေးလျက်ရှိကြ၏အကြောင်းမူကားမြေကြီးတကူးများကိုဘုရားသခင်ပိုင်တော်မူ၏အထူးသဖြင့်ချီးမြှောက်ခြင်းရှိတော်မူ၏ဆလံချံခန်းကြီး၄၈အငယ်၁မှ၃ဒါဝရဖျားသည်ကြီးမြတ်တော်မူ၏တန်ရှင်သောတောင်တော်ပေါ်မှငါတို့ဖျားသခင်၏မြို့တော်တွင်အထူးသဖြင့်ထောမနာချီးမွမ်းခြင်းကိုခံထိုက်တော်မူ၏မြေကြီးတစ်ပင်လုံးရွှင်လန်းရာဇီးအုံတောင်ထိပ်သည်အစင်းလှပ်၏မြောက်မြေနာဘဲ၌မဟာမင်းကြီးမြို့တော်သည်တည်၏ထိုမြို့၏ဘုံမိမှန်တို့တွင်ဖျားသခင်၏ကိုလွန်ရာသည်ကိုတည်ရ၏အငယ်လေးမှခုနှစ်ရှင်မြင်းတို့သည်စီးဝေး၍အတူလျှောက်သွားကြ၏မြင်သောအခါမှိုင်တွေ၍ထိတ်လန့်လျက်ပြေးကြ၏ထိုအရ၌သူတို့သည်ကြောက်လန့်ခြင်းသို့ရောက်၍သားဖွာသောမိမခံရသကဲ့သို့ဝေဒနာရှိကြ၏တာရှုသင်္ဘောတို့ကိုချိုးဖျက်သောအရှိလေနှင့်တွေ့သကဲ့သို့ဖြစ်ကြ၏အငယ်ရှစ်မှ14ငါတို့ဒီကြားဘူးသည့်အတိုင်းကောင်းကင်ဘုရားရှင်သာရဖျား၏မြို့ငါတို့ဖျားသခင်၏မြို့တော်၌တွေ့မြင်ရကြ၏ဖျားသခင်သည်မြို့တော်ကိုအစဉ်အမြဲတည်စေတော်မူမည်။အိုဖျားသခင်အကျွန်ုပ်တို့သည်ဗိမာန်တော်ထဲမှဂျူနာတော်ကိုအောင်းမေ့ကြပါ၏။အိုဖျားသခင်နာမတော်သည်မြေကြီးစွန်းတိုင်အောင်နှံ့ပြသည့်ဤသူဂုံတရေတော်လည်းနှံ့ပြလျက်ရှိပါ၏။လက်ရလက်တော်သည်ဖြောင့်မတ်ခြင်းတရားနှင့်ပြည့်ဝလျက်ရှိပါ၏။တရားစီရင်တော်မူချက်များကြောင့်ဇီးအုံတောင်သည်ဝမ်းမြောက်၍ယူဒံအမျိုးသမီးတို့သည်ရှင်လန်းကြပါ၏။တားမီးတို့အားကြားပြောမိအကြောင်းဇီးအုံမျိုးကိုပပတ်လေ၍ပြောက်ဦးတို့ကိုရည်တွက်ကြလော။ရင်သားတို့ကိုမှတ်၍ဘုံမိမ့်မှများကိုလည်းဆင်ရင်ကြလော။အကြောင်းမူကားထိုဖျားသခင်သည်ကာလအစဉ်အမြဲငါတို့၏ဖျားဖြစ်တော်မူ၏။တည်ဒီကာလတိုင်အောင်ငါတို့ကိုပို့ဆောင်တော်မူလက်တန့်တတိဆလံချံအကန်ကြီး59အငယ်၁မှ၄လူများအပေါင်းတို့ကြားကြလော့ခတ်သိမ်းသောလောကသားအယုတ်အမြတ်ကျွဲဝသောသူဆင်းရဲသောသူတို့တညီတညွတ်သည်နားထောင်ကြလော့ငါနှုတ်သည်ပညာကိုမွဲ့ဆိုမည်ငါနှလုံးသည်ညာနှင့်ဆိုင်သောအရာကိုဆင်ញင်မည်ပုံစကားတို့ကိုနားကိုလှည့်လျက်နည်းနည်းသောအရာကိုစောင့်ကြည့်၍ဖွင့်ပြပေးအံအငယ်၅မှ၁၀ခေရင်ဆိုးရုပ်သောကာလ၌ငါ၏အရာတို့လူယူခြင်းသောသူတို့၏ဒုစရိုက်မှုသည်ငါကိုဝိုင်းတော်လဲငါသည်အပေချောင်းကြောက်ရမည်နီထိုသူတို့သည်ကိုဥစ္စာကိုကိုးစား၍ကိုစည်းစိမ်များသောကြောင့်ဝါကျွားတော်လဲမိမိညီကိုကိုအပေသူမြတ်အလေးမရွေးနိုင်ရွေးရန်အဖို့ကိုဘုရားသခင်၌မပေးနိုင်သူတို့အသက်ဝိညာဉ်ဤရွေးရန်အဖို့ကြီးလှပေ၏တို့ဖြစ်၍အစဉ်ရှုံးလျက်နေရမည်ရွေးလျင်အစဉ်အမြဲအသက်ရှင်ရ၏ပုပ်ဆက်ခြင်းသို့မရောက်ရာထေရှားသောအရာဟုမူကားပညာရှိသောသူတို့သည်တည်တတ်ကြ၏ထို့သူမိုက်သောသူနှင့်တရိစံသဘောရှိသောသူတို့သည်ပစ္စည်းချင်းတို့ရောက်၍မိမိတို့ဥစ္စာကိုသူတစ်ပါး၌ခြံထားကြ၏။အငယ်၁၁မှ၁၅မိမိတို့အိမ်သည်ထာဝရဖြစ်လိမ့်မည်။မိမိတို့နေရာလည်းလူမျိုးအစဉ်ဆက်တည်လိမ့်မည်။မိမိတို့နာမသည်မြေပေါ်မှကျော်စိုးလိမ့်မည်ဟုသူတို့စိတ်ထင်ရှိကြ၏။ထို့အတွင်လူသည်ဂုံတရေ၌မတည်မနေတတ်။ပစ္စည်းချင်းတို့ရောက်တတ်သောတရိษံနှင့်တူ၏။ထို့သို့ပြုမှုခြင်းအရာသည်သူတို့ဤကိုးစားရာဖြစ်ပြီသူတို့သားမီးတို့သည်သူတို့စကားကိုနှစ်သက်တတ်ကြ၏ထိုသူတို့ကိုတိုးမြှင့်ခဲ့သောမရဏနိုင်ငံ၌ချထား၍
သေမင်းစားလိမ့်မည်ကာလမကြာမမြင့်မီဖြောက်မတ်သောသူတို့သည်အုပ်ဆိုးရကြလိမ့်မည်သူတို့၏ကိုယ်ခန္ဓာသည်ဖောက်ပြန်ဖို့ရာဖြစ်၏မရဏနိုင်ငံသည်သူတို့၏နေရာဖြစ်၏ငါကိုမူကားဖျားသခင်သိမ့်ယူတော်မူသောကြောင့်ငါ၏ဝိညာဉ်ကိုမရဏနိုင်ငံ၏တကူမှရွေးတော်မူမည်ငယ်၁၆မှ၂၀သူတို့ဘာသည်ဥစ္စာကျွယ်ဝ၍အိမ်ဤဂုံတရီတူပေါ်သောအခါတင်းဒီမစိုးရင်နှင့်ထိုသူသည်သေသောအခါဘယ်ဥစ္စာမျှမပါရသူဤဂုံတရီသည်သူ့နောက်သို့မဆင်းသက်ရထိုသူသည်အသက်ရှင်စဉ်အခါမိမိဝိညာဉ်ကိုကောင်းရှိပေးတတ်၏မိမိအကျိုးကိုပြုစုသောအခါသူတို့ဘာသို့သည်ချီးမွမ်းတတ်ကြ၏သို့တော်လည်းသူသည်သူဤဘိုးဘေးအမျိုးရှိရာသို့တွားရလိမ့်မည်ကာလအစဉ်ဆက်သူတို့ဒီအလင်းကိုမမြင်ရကြဂုံတရီနှင့်ပြည့်စုံတဲ့ပညာသတိမရှိသောသူဒီကပျက်စီးခြင်းသို့ရောက်တတ်သောတရိษံနှင့်တူ၏ဆလံချံကံကြီး90အငယ်1မှ6တကူးကြီးသောဘုရားသခင်ဒီဟုသောသာရဘုရားသည်ဗျာဒိတ်ပေးတော်မူ၏နေထွေရမှသည်နေဝင်ရာတိုင်အောင်မြေကြီးကိုခေါ်တော်မူ၏အထရေတင့်တဲ့ချင်းပြည့်စုံရာဇီးုံတောင်ပေါ်မှာဘုရားသခင်ဤရောင်ချီတော်သည်ထွန်းပ၏ငါတို့ဤဘုရားသခင်ကြွလာတော်မူ၏တိတ်ဆိတ်စွာနေတော်မူရှေ့တော်၌မီးလုံလျက်ပတ်ဝန်းကျင်၌မိုးတဲ့မုန်တိုင်းပြင်းပြလျက်ရှိ၏မိမိလူတို့ကိုစစ်ကြောစီရင်ခြင်းအလို့ငါအထက်ကောင်းကင်ကို၎င်းမြေကြီးကို၎င်းခေါ်တော်မူလျက်ရည်ပူဇော်သောအားဖြင့်ငါနှင့်ပရိညင်ဖွဲ့သောငါ၏တန်ရှင်းသူတို့ကိုငါထံသို့စူးဝေးစေကြဟုမိန့်တော်မူ၏။ဘုရားသခင်သည်ကိုရောတိုင်းတရားဆုံးဖြတ်တော်မူသည်ဖြစ်၍ဖြောင့်မတ်တော်မူခြင်းအကြောင်းကိုကောင်းကင်တို့သည်ထင်ရှားစွာပြကြလိမ့်မည်။အငယ်ခုနှစ်မှ15ငါ၏လူများတို့နားထောင်ကြ၊ငါပြောမည်။အိုဤဒေလာမျိုးတင့်တဖက်၌ငါတက်သေးခံမည်။ငါဒီဘုရားသခင်ဖြစ်၏တင်းဘုရားသခင်ဖြစ်၏မိရှုသောရစ်မှဆက်၍ရစ်ပူဇော်ခြင်းအမျိုးမျိုးအတွေ့ငါဒီတင်၌အပြစ်မတင်ထိုရစ်တို့သည်ငါရှိမှအစင်ရှိကြ၏တင်းအိမ်တဲကနွားကို၎င်းတင်းချံတဲကစိတ်ကြီးကို၎င်းငါမခံမယူတောတရိษံရှိသည်မြတ်တို့သည်တထောင်သောတောင်ပေါ်မှရှိသောတရိษံတို့သည်ငါ၏ဥစ္စာဖြစ်ကြ၏တောင်ပေါ်မှနေတတ်သောနှင့်အပေါင်းတို့ကိုငါတိတောသားရဲ့တို့သည်ငါ၌ရှိကြ၏ငါသည်ငတ်မို့လျင်တင့်ကိုမပြောလောကရနှင့်လောကဥစ္စာသည်ငါ၏ဥစ္စာဖြစ်၏နွားသားကိုငါစားမည်လောစိတ်သွေးကိုငါတောက်မည်လောခြေဆုချီးမွမ်းခြင်းရစ်ကိုဘုရားသခင်အားပူဇော်လောတစ္ဆာဂရိထားသည့်အတိုင်းအမြင့်ဆုံးသောဘုရား၏တစ္ဆာဝုကိုဖြေလောအမှုရောက်သည့်ကာလ၌ငါကိုပတ္ထနာပြုလောငါဒီကယ်လွတ်မည်တင်းဒီလဲငါကိုချီးမွမ်းလိမ့်မည်ဟုမိန့်တော်မူ၏ငယ်၁၆မှ၁၈မတရားသောသူကတင်းဒီငါ၏အထုံးဖွဲ့တို့ကိုကြားပြော၍ငါ၏ပရိရှင်တရားကိုမွဲ့ဆိုခြင်းကအဘယ်သို့ဆိုင်သနည်းဆုံးမတွင်တင်ခြင်းကိုတင်းဒီမုံ၍ငါစကားကိုတင့်နောက်၌ပစ်ထားပါသည်တကားတင်းဒီတကိုးကိုမြင်လျင်သူနှင့်သဘောတူတတ်၏သူမြားကိုပြမှားသောသူတို့နှင့်ဆက်ဆံတတ်၏။အငယ်၁၉မှ၂၃တင်းနှုတ်ကိုဒူးစိုက်၌အနံ့၍တင်းရှာဖြင့်မှုသာကိုစီရင်တတ်၏။တင်းသည်ထိုင်လျက်ကိုညီအကိုကိုဆန့်ကျင်ဘက်ပြုတ်၍ပြောဆိုတတ်၏။ကိုအမိ၏သားကိုဆဲရေးတတ်၏။ထို့သောကြည့်၍ငါသည်တိတ်ဆိတ်စွာနေသောကြောင့်ငါကိုတင်းနှင့်တူသည်ဟုထင်လေပြီတကား။တင်းအပြစ်ကိုငါဖော်ပြ၍တင်းမျက်မှောက်၌ခင်ကျင်ထားမည်ဘုရားသခင်ကိုမေ့လျော့သောသူတို့ဤအမှုကိုစင်ကျင်ကြလောသို့မဟုတ်တင်တို့ကိုကဲနှုတ်သောသူမရှိငါသည်အပိုင်းပိုင်းဆွဲဖြတ်မည်ယေရှုချီးမွမ်းခြင်းရစ်ကိုပူဇော်သောသူသည်ငါ၏ဘုန်းကိုထင်ရှားစေသောသူဖြစ်၏မိမိသွားသောလမ်းကိုစင်ကျင်သောသူအားလည်းကဲတင်တော်မူခြင်းယေရှုကိုငါပြမည်ဟုဘုရားသခင်မိန့်တော်မူ၏